အားလုံးပဲမင်္ဂလာပါကျွန်တော်ဒီကရှင်လုပ်ပြသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ PowerPoint မှာအခုလိုမျိုးကျွန်တော်တို့ဒီဓာတ်ပုံပေါ့နော်ဓာတ်ပုံပုံစံအဝိုင်းလေးတွေကိုကျွန်တော်တို့ကစပါတဲ့ presentation တစ်ခုပြုလုပ်ဖို့လည်းပတ်သက်ပြီး share လုပ်ပေးမှာဖြစ်ပါနော်။ဟုတ်ပြီအားဆိုကျွန်တော်ဒီမှာ slide ရုပ်ကိုတစ်ချက်နှဲလိုက်မယ်။ဆိုပြီးနော်ဒါဆိုကျွန်တော်တို့ကဒုတိယမြောက် slide ပေါ့နော်တစ်ခုပြီးတစ်ခုကျွန်တော်တို့ကဒီအဝိုင်းပုံစံဓာတ်ပုံလေးတွေကိုလှပတဲ့ပုံစံမျိုးဖန်တီးပုံဖြစ်ပါ။ Okay နော်။ဟုတ်ပြီအားဆိုကျွန်တော်တို့ကဒီပုံစံလေးကိုဘယ်လိုလုပ်လဲဆိုတာကိုကြည့်ကြည့်ကြရအောင်။အဲ့တော့ကျွန်တော်ဒါကိုပြန်ပြီးတော့ပေးလိုက်မယ်နော်ပေးလိုက်ပြီးတဲ့အခါမှာအသေးအယူမှာပြောတော့ finder တွေ finder လို့တော့မယ် finder ရပြီးတော့ brand presentation တစ်ခုကိုယူလိုက်မယ်ဒီပြီးတဲ့အခါမှာနောက်ခံပုံကိုကျွန်တော်တို့အရင်ဆုံးထည့်မှာပြောတော့ဒီဟာအကုန်လုံးကို select ပေးမယ်ပြီးတဲ့အခါမှာ3နှိပ်ဖြတ်ပလိုက်မယ်3နှိပ်ဖြတ်ပြီးတဲ့အခါမှာနောက်ခံ background ကိုချိန်ပါပြောတော့ regular ထောက်ထောက်ပြီးတဲ့အခါမှာကျွန်တော်တို့ format background ကိုထားလိုက်format background နေရာမှာဓာတ်ပုံထည့်မှာပြောတော့ picture ကိုတခြားပေးလို့သွားမယ်သွားပြီးတဲ့အခါမှာ insert insert ကမြင်ကျွန်တော်တို့ front page ပါမယ်နော်အဲ့ဒီအမိကျွန်တော်ကဓာတ်ပုံရှိတဲ့ဖိုင်ကိုသွားလိုက်မယ်ကျွန်တော်ဒီဖိုင်ထဲကိုသွားလိုက်မယ်အဲ့တော့ဒီနေရာမှာဓာတ်ပုံကတော့ကိုယ့်အနေကိုအဆင်ပြေမဲ့ပုံပေါ့နော်ကိုလိုချင်တဲ့ဓာတ်ပုံကိုကျွန်တော်နောက်ခံပုံယူသုံးယူပြီးတော့သုံးလို့ရမှာဖြစ်ပါဟုတ်ပြီအဲ့တော့ကျွန်တော်ဒီပုံလေးကိုသုံးလိုက်မယ်နော်ဒါလေးကိုတစ်ပတ်ကလေးနှိပ်လိုက်နှိပ်ပြီးတဲ့အခါမှာဒီပုံလေးတွေကိုကျွန်တော်ကဓာတ်ပုံထဲမှာပြဓာတ်ပုံမထည့်ခင်မှာအရင်ဆုံးရှိတ်ကလေးတွေဖန်တီးမယ်ပေါ့နော်အဲ့တော့ရှိတ်ကကြတော့ကျွန်တော်ဒီနေရာမှာဒီအဝိုင်းပုံစံရှိတ်ကလေးကိုသုံးပါပြီးတော့ over ယူမယ်ဒီတဲ့အခါမှာ size ကိုညီညီလေးဆွဲကြတာပြီးတော့ keyboard ကမြင်ရှိတ်ကြီးကိုပြီးပြီးတော့ဆွဲလိုက်နော်ဒါကတော့ကိုလိုချင်လောက်တဲ့ size data ပေါ့နော်အခြေအနေချက်တလို့ဆွဲပါပြီးတော့နောက်တစ်ပုံထပ်ဆွဲမယ်သူ့လိုပဲကျွန်တော်တို့ဒီဘောကမြင်တော့ keyboard ကမြင်ရှိတ်ကြီးကိုပြီးပြီးတော့ဆွဲလိုက်တစ်ခုနဲ့တစ်ခုကျွန်တော်တို့နည်းနည်းပေါ့နော်အခြေအသေးကိုအဲ size data လေးကိုအခြေအသေးအဆင်ပြေအောင်ကျွန်တော်တို့တစ်ခုနဲ့တစ်ခုချိန်ပြီးတော့ဆွဲလိုက်ဒါဆိုနှစ်ပုံရပြီနောက်တစ်ခုကျွန်တော်ထပ်ဆွဲမယ်အားလုံးပေါင်းကျွန်တော်ဒီနေရာမှာ9ပုံတော့ပေါ့နော်စလိုက်အားလုံးပေါင်းကျွန်တော်9ခုစာလောက်လုပ်လိုက်မယ်။အဲဒါဆိုကျွန်တော်တို့က300မယ်ပြီးတဲ့အခါမှာနောက်တစ်ခုထပ်ဆွဲမယ်4နော်ဒါဆိုကျွန်တော်တို့ကနံပါတ်4နောက်တစ်ခုထပ်ဆွဲလိုက်မယ်။အားလုံးပေါင်း9ခုစာပေါ့နော်။အဲဒါရှင်းသုံးမှကျွန်တော်တို့ဒီပုံကတော့အကြီးဆုံးအနေနဲ့ကျွန်တော်တို့ဆွဲလိုက်မယ်။အားလုံးပေါင်း9ခုစာလုပ်လိုက်မယ်။လုပ်ပြီးတဲ့အခါကျရင်ဒါလေးတွေကိုကျွန်တော်ကဓာတ်ပုံချိန်မယ်ပေါ့နော်။ဒီနေရာမှာအဓိကပြချင်တာတော့ဒီထဲမှာဓာတ်ပုံထည့်သွားတဲ့ပုံစံမျိုးကိုပြောချင်တာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီနေရာမှာသူ့ကိုနည်းနည်းလေးသေးလိုက်မယ်ပေါ့နော်အားလုံးပေါင်း50ရာခိုင်နှုန်းတော့ကိုယ့်အနေကိုအဆင်ပြေအောင်မဲ့ percentage ကိုထားမယ်။ထားပြီးတဲ့အခါကျရင်ဒီပုံမှာကျွန်တော်တို့ကရှိတ်ကလေးတွေကိုဝိုင်းပုံစံလေးတွေထပ်ဆွဲလိုက်။အဲ့တော့ကိုလိုချင်လောက်တဲ့ size နေတာပေါ့နော် keyboard ကမြေကျွန်တော်ကရှိတ်ကြီးဖြီးပြီးတော့ဆွဲလိုက်။ဖြီးပြီးတဲ့အခါမှာသူ့ကိုကျွန်တော်တို့က copy ထပ်ပေါ်မှာဒီမှာ9ခုစီရင်ဒီပုံမှာလည်းကျွန်တော်က9ခုဆွဲမယ်နော် keyboard ကမြေ control C control V ပေါ့နော်။အားလုံးပေါင်းကျွန်တော်တို့9ခုစားလောက်ဆွဲလိုက်။ဖြီးပြီးတဲ့အခါမှာဒီထဲမှာကျွန်တော်ကဓာတ်ပုံလေးတွေထည့်မှာဖြစ်ပါနော်။အဲဓာတ်ပုံထဲမှာပြတဲ့ဒီပုံမှာ mouse clip ပဲပေးပြီးတဲ့အခါမှာ shape တွေကိုသွားမယ် shape တွေရပြီးတော့ကျွန်တော်တို့က picture ကိုတစ်ချက်နေပြတဲ့အခါမှာဒီတရားမျိုးကိုလိုရင်လည်းပုံမှာနော်ကျွန်တော်ဒီပုံလေးကိုထည့်လိုက်မယ်ပြတဲ့အခါမှာဒုတိယမြောက်ဒီတိုင်းပဲကျွန်တော်တို့အကုန်လုံးလိုက်ပြီးတော့ထည့်သွားလိုက်ပါနော် picture မှာသွားမယ်သွားပြီးတဲ့အခါမှာကိုလိုရင်တဲ့ပုံလေးတွေကိုဒီပုံစံမျိုးနဲ့ထည့်ပြရမှာဖြစ်ပါဟုတ်ပြီပြတဲ့အခါမှာကျွန်တော်တို့ဒါဓာတ်ပုံလေးတွေထည့်ပြီးသွားပြီပါနော်တပြီးသွားတဲ့အခါမှာအကုန်လုံးကိုဆက်လက်ပြီးပြတဲ့အခါမှာကျွန်တော်တို့ကဒီနေရာမှာအဖက်ကိုသုံးပါဖြစ်ပါအားလုံးလို့ကျွန်တော်ဒီနေရာမှာကွာလို့သွားပါမယ်နော် picture format တွေကိုသွားလိုက်မယ်သွားပြီးတဲ့အခါမှာကျွန်တော်ဒီမှာ picture effect ကိုတစ်ချက်နဲ့ picture effect ကိုနေပြီးတဲ့အခါမှာ shadow ထားခြင်းနဲ့ပေါ့နော် shadow ရိပ်ထားခြင်းနဲ့ပြတဲ့အတွက်ရိပ်ကိုလိုချင်တဲ့ပုံစံမျိုးလေးကိုကျွန်တော်တို့ပြချက်လိုက်ဒီတဲ့အခါမှာနောက်တစ်ခုကကျွန်တော်ကျွန်တော် refreshing အဲ့ဒါလည်းကျွန်တော် outer ကိုစိုက်ကြနေတဲ့ပုံစံလေးတွေ့လိုက်နော်ဒါတော့ကိုလိုချင်တဲ့ပုံစံဒီဇိုင်းကိုချက်တူအားလေးတွေ့ရတယ်ဒီတဲ့အခါမှာဒါကိုကျွန်တော်ကဒီတဲ့ကိုလာတဲ့မှာပြတဲ့ format ပိန်တာကိုသုံးမှာဖြစ်ပါအဲ့ဒါဒီပုံလေးပေါ်မှာတစ်ချက်နေပြီးတဲ့အခါမှာ format painter ကိုနေပြီးတော့မှကျွန်တော်ဒီမှာ light ထည့်လိုက်ပေါ့နော်ဒုတိယမြောက်ဆိုလဲဒုတိယမြောက်ပုံကိုတစ်ချက်နေဒီမှာ light ပြီးတော့ထည့်မယ်သုံးခုမြောက်ကိုလည်း select ပြီးဒီမှာတစ်ချက်နေလိုက်နော်ရောဒီတိုင်းမှ light ပြီးတော့ဖြည့်ဝလိုက်အဲဒါဆို၄ခုမြောက်ရမယ်နောက်တစ်ခုကကျတော့ကျွန်တော်၅ခုမြောက်ရနော်ဒါဆိုကျွန်တော်တို့က number 1 slide တွေကပြီးသွားခဲ့ပြီးသွားပြီဆိုတဲ့အခါကျတော့ number 1 slide ကိုဆက်သွားနော်အဲ့ဒါ number 1 slide လုပ်ဖို့အတွက်ဒီ slide ကိုပဲကျွန်တော် regular ထောက်ထောက်ပြီးတဲ့အခါမှာ duplicate slide ကိုပွားလိုက်ပါပြီးတဲ့အခါကျရင်ဒီ slide ကိုကျွန်တော်တို့ကဒုတိယမြောက်ကြတော့ဘယ်လိုသွားမလဲဆိုတော့ဒီကဒီ number 1ပုံလေးဝိုင်းလေးဒီ number 1ကိုရောက်အောင်မှာဖြစ်ပါနော်အားကြောင့်မလို့ကျွန်တော်တို့ကဒီ number 1ပုံလေးကိုဒီရှေ့ကိုပို့လာဖို့အတွက်တစ်ခုတစ်ခုချင်းစီ line ဖြတ်ပြီးတော့ site မှာထားတော့ပဲနဲ့ဘာလို့မလဲဆိုတော့ keyboard ကမြေ control C control V ကိုနေလိုက်နော် control C control V နေပြီးတော့သူ့ကို device ကိုကျွန်တော်သွားပို့လိုက်နော်ပို့လိုက်ပြီးတဲ့အခါမှာဒါလေးတော့ device နဲ့ညီချင်လဲညီမညီလဲရတဲ့ကိစ္စမဖြစ်ဘူးနော်ကိုယ့်အနေကိုအဆင်ပြေအောင်ထားထားပြီးတဲ့အခါကျရင်ဒီပုံလေးတွေကိုကျွန်တော်ကပြန်ပြီးတော့ချိန်မှာဖြစ်ပါနော်အဲ့တော့ချိန်တဲ့အခါမှာ format painter ကိုပဲပြန်ချိန်ပါပြတော့ဒီမှာတစ်ချက်နေပြီးတဲ့အခါမှာ format painter ကိုသွားမယ်ဒီ number 1ကိုပို့လိုက်နော်ဒီတဲ့အခါမှာ number 1ပုံကိုဒီမှာထားမယ်ပြီးတော့မှကျွန်တော်တို့ကဒီလိုပို့လိုက်မယ်အဲဆိုကျွန်တော်က number 1ပုံက number 1ဒီနေရာကိုရောက်လာမှာဖြစ်ပါနော်အဲ့လိုပဲဒီနေရာပုံကိုကျွန်တော်ကသွားယူမယ်ပြီးတဲ့အခါမှာဒီ number 3ပြောင်းလိုက်နော်ပုံအဲ့ဒီပုံစံမျိုးတိုင်းကျွန်တော်လိုက်ပြီးတော့ချိန်သွားလိုက်ပါနော်ဒီမှာတစ်ချက်နေမယ်ဒုတိယမြောက်ပုံကိုသွားမယ်
ဒီတဲ့ကမှနောက်ဆုံးပုံတစ်ချက်နဲ့ဒီမှာတစ်ချက်နဲ့ဒီပုံလေးကိုတစ်ချက်နဲ့လဲလိုက်တဲ့ဆိုဒီမှာနှစ်ခုထပ်သွားတဲ့ဆိုနောက်ဆုံးပုံအသေးလေးကိုကျွန်တော်တို့က3နဲ့ဖြတ်ပလိုက်နော်အဲ့ဒီပုံစံတိုင်းကျွန်တော်တို့သုံးသွားမှာဖြစ်ပါတယ်နော်ဒါဆိုကျွန်တော်တို့ကနှစ်ခုရပြီနောက်တစ်ခုထပ်ပြီးတော့ duplicate ပွားမယ်နံပါတ်3 slide ပေါ့နော်ဒါပြင်တော့ဒါဆိုကျွန်တော်တို့ကနံပါတ်5 5ခုမြောက် slide ကြီးကျွန်တော်တို့လုပ်လိုက်တယ်ပေါ့နော်တစ်ခုချင်းဒီအတိုင်းသွားလိုက်တာဖြစ်ပါဟုတ်ပြီဒါဆိုကျွန်တော်တို့အကုန်လုံးပြီးပါတယ်နော်ပြီးသွားတဲ့အခါမှာဒီပေါ်ကပုံလေးတွေကတော့မလိုချင်တော့ဘူးဆိုရင်ကျွန်တော်တို့ slide 5ခုလုံးမှာလိုက်ပြီးတော့ဒါဖြတ်လိုက်ပေါ့ဗျာနော်ကျွန်တော်ဒီမှာမဖြတ်တော့ဘူးဖြတ်တော့ပဲနဲ့ဒါကိုကျွန်တော်ကဘာလုပ်မလဲဆို transition သုံးပါဖြစ်တဲ့အတွက် transition ကိုတစ်ချက်နဲ့နေပြီးတဲ့အခါမှာ mask တော့ယူချက်လိုက်နော်ဒီ video ကမှာဒီနေရာမှာ duration ကတော့ကိုလိုချင်တဲ့အနေအထားကိုချိန်ပါเนาะကျွန်တော်ဒီတိုင်းပဲထားမယ်ဒီ video ကမှာ channel slide တွေလည်းအကုန်လုံးသုံးပါဖြစ်တဲ့အတွက် apply to all ကိုတစ်ချက်နဲ့ဒီ video ကမှာဒါ number 1 slide ကစပြီးတော့ကျွန်တော်တို့ slide show ပြမှာဖြစ်တဲ့အတွက်အောက်ကမီ slide show ကိုတစ်ချက်နဲ့လာเนาะဒါဆိုကျွန်တော်တို့ number 1 slide သဘေပို့လိုက်တဲ့အခါမှာ number 1 slide ကိုရောက်မယ်ဒါဆိုကျွန်တော်တို့ကပုံလေးတွေတစ်ခုနဲ့တစ်ခုပြီးတော့ခုနရှေ့ပိုင်းမှာပြောသွားသလိုဒါ slide show ဖြတ်ပါတဲ့ slide show လေးတစ်ခုကိုဖြတ်လို့ရပြီပဲဖြစ်ပါတယ်โอเคอาจารย์อารมณ์เป็นสนใจได้เหมือนกันเลยทีเดียวรีวิวเนี่ยปัดเสร็จไปเราไม่ชินในราดีอาจารย์ติดูราดีที่ใช่เลยส่วนแล้วเราออกกับคอมเมนต์บอกกับดิสินไม่เหมือนในมาได้วิดีโอนี้ก็ใจเนี่ยตัดเสร็จส่วนเราไลค์แชร์คอมเมนต์เนี่ยเพียงอัปเดตได้มาเลยครับอารมณ์เป็นกุศลนะครับส่วนแล้วชื่นใจได้ครับ